ုကြည့်လို့ကြရအောင်နော်အရဟံတသံဃယံကိလေသာမေဝေတံရှင်းတော်မူ၍မကံတရားတို့ဣဂဝေယနိုင်မီယူရမမူဘုရားသူကိုခံယူတော်မူတတ်ပါပြီထာတော်အဘုဒ္ဓတာသစ္စာဒီဝမြတ်တရားဖြင့်အလုံးစုံသောတရားတော်မြတ်သူကိုအယမကုတယမူညာမြတ်ဖြင့်ဘုရားတိုက်တတ်ခြင်းသည်ติเมนนามุนัยมาวิทาโรตนะภะคะวะโตทุกโกโนอนันตะญะโรอนันตะตะโกโรอนันตะโลนิอิสังนามุตาญะสวาพะยาธัมมาโยติเมนุมัญญุจุยิสิขโขจิဘဝတုစေသမတိဖြစ်ကြပါစေဘုန်းတည်းဤယောဂီကအောဂါဒကရောကံကရောလည်းပါအောင်နော်ပြန်မပြန်ပဲအတို့ရှိစွာစီပင်ပြန်ပွားတို့တည်း၍တရားတော်များကိုလိုက်နာကျင်သုံးကြတော်သူတော်ကောင်းတို့သည်လူနဲ့နိဗ္ဗာန်သုံးနံသောချမ်းသာကိုရနိုင်ကြပါစေရန်အတွက်တရားဝကျင့်ပါလားဓမ္မတပင်လို့ခေါ်တယ်နော်ဓမ္မတပင်ဆင်ကျင့်ပါပြီးမြတ်သောဓမ္မဒါနကောင်းမှုအထူးပဲတရားတော်ကိုလက်ထပ်သင်ကြားတဲ့ပွဲဟာဓမ္မဒါနဓမ္မဒါနကောင်းမှုအထူးပြုရရာခန္တမယ၌ယရဏမြတ်သုံးပါးပြီးပါဆရာသမားတို့အားခါရဝယူကျလက်ဆောင်မူကရှေကိုပူဇော်ပူညွှန်းမင်းလျော့ခရကြရတဲ့ကောင်းမှုကံစေရဏတတ္တိအရှင်းအဟုန်တို့ချက်
အလိုမရှိအပ်တဲ့အနိဋ္ဌဖေဒံယမခတိကိလောငြိညာကုန်ဤသာဖြစ်၍စောင့်သိသီလဌာနဇာကိပါရမီကုသိုလ်မငြိညူပဲဝိဝတ်တူတူနဲ့မဲ့ဖို့နိဗ္ဗာန်ရလွယ်ရသည်ဖြစ်ကြပါစေအဟံဗန္နေဟိတရဏေနတဟအာဇဝဓမ္မကသီလံသမာဓိယာမိအရှင်ဖယားဖယားရိတော်သည်ဖယားတရားတန်ခါယရဏမြတ်သုံးပါးကိုဆင်းရဲကင်းပြောက်ချမ်းသာရအောင်သောသောတတောကိုဝေယဟူ၍အတ္တထဆုံးဝိဝေစိကတိမပါတိဖယရှစ်ပါးသောအာဇီဝသီလတော်မြတ်ကိုလေအောင်ပါသောတိပါတိဖယမေတ္တာဖြန့်ညာရအောင်အယတ်ဆေမျက်နှာ၌စိကြကုန်သောအနန္တအညာဝလာနိအနန္တမြာစွာသတ္တဝါလူနဲ့ဗြဟ္မာပေါင်းတို့သည်ဒေယံခတိဒေယံခတိငိညာပါစေသောတခတိငိညာပါစေသေယခတိငိညာပါစေကောင်းကျိုးလိုရာဆန္ဒဤဝ၍နှလုံးစိတ်ဝမ်းဣဇံကြပါစေ ဣဟံမေပုညံ သန္တဝက္ခယံ မဟံဟောတု ဣဟံမေတိလံ နိဗ္ဗာနတံ ပိစေယော ဟောတု အပမတိနတံပန္တိတံအလမတတားလို့ပြောင်းထင်ညာနော်သူနိုင်ရင်တင်မလင်ခွေရောက်ထင်ညာပါနော်တတားလို့ထင်ညာမင်းသိစတော့မတရားတော့ဤသူပေါ်အောင်နော်တော့အင်းနေမှဆရာကြီးနေအိမ်မှာမင်္ဂလာခါလေးအင်းနဲ့မင်္ဂလာရင်မှာသူအနေကစားတင်ညာလားအလိုကြားဦးတယ်မလားအိမ်မှာဘုရားရှင်ရဲ့ဥဒန်းဖြစ်တဲ့အနေကစားဒီတန်တရန်စားတဲ့ခါသာရီတို့ဆရာကြီးရွတ်ကြတာနော်ဤပူဇော်တယ်ပူဇော်တယ်ဆိုတော့ဘုန်းကြီးတို့ဆရာကြီးတွေကိုအပြင်ပူဇော်ဝဲလုပ်ကြတယ်ဆိုတော့ဘုန်းကြီးလေ့လာကြည့်တော့နော်အဘာလို့တန်လဲလို့ဘုရားခက်ခက်တော့ဟာဆရာကြီးတွေရဲ့ကျူးစားခဲ့တဲ့သမိုင်းကြောင့်နေစာရီတင်းငယ်လာသည်အဲ့တော့ပေါ်ထုတ်ပြီးတော့အများကြီးအောင်ပေါ့နော်ကြီးညိုအောင်ဖန်ကြားကြတယ်ပြီးတော့မှတခါယောက်ျားကြီးတို့ကလူဝဲဝတ္ထုလူကြတယ်ကောတော့ကြတာပေါ့နော်အဲ့ဒါပူဇော်ဝဲလို့ခေါ်ကြတာအဒီမှာလည်းပဲဗုဒ္ဓပိဋကမင်းလည်းနဲ့ပူဇော်ရဲလို့ခေါ်တယ်ဘုရားရှင်ရဲ့ပါရမီလေးဖြည့်လို့ဗုဒ္ဓဖြစ်တဲ့အချိန်နဲ့ကျတော့ဘုရားကိုယ်တိုင်စိတ်တော်ကဥဒန်းကျူပုံနေ။နှုတ်တော်ကလည်းဥဒန်းကျူပုံနေ။ရောင်ရောဖြာထွက်ပုံကြီးချီယူပြီးတော့သူပူဇော်ကြတာ။ဒါကပူဇော်ဝဲလို့ခေါ်တာနော်။အဲပူဇော်ကြီးအားဖြင့်တဲ့ဥပမာကဒီမှာတဏှာဥပါဒကံနေရာလေးမှာကိုယ်တော်မဟုတ်ဘူးကိုရောက်ကိုစဉ်းစားတာမဟုတ်ဘူးနော်။အဲ့မှာကတက်တော်သူငါထင်းပြီးတော့ဆက်တဲ့နေရာလေးမှာဝိဇေဘုရားဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တက်ရှိထင်ရှားပုံတော်ရအောင်ပေါ်ပြီးပါ
แล้วก็กงนอปองนกสิกะมันน่ะจริงอยู่ในสิ่งในนั้นลงทุนญาล่ะมิตรตาปามันอยู่ล่ะโอเคเออแล้วลืนๆเนี่ยพระยายจิตุเย็นๆลูกตําบูทาไปขึ้นแต่สิ่งที่ตบาวะปุโรหะมิตรตองตะคันมากะเรตะเตยอะสักกันส่วน40เนี่ยชิชิยาเน่15นาทีส่วนมั้ยแน่มะล่ะมะล่ะยายโหพญาเล็กตันยะอสกุมังสุเนตัดโดที่เกญญาဖြစ်တယ်อนาคตมาเนี่ยဒီสောက်ตรงนั้นတော့မှန်းဆန်မရအောင်ကြီးကျယ်မယ်လို့မထားပါမှန်းဆန်မရအောင်ဘာလို့လဲဆိုဘုရားရဲ့ဂုဏ်တော်ကြီးစွာအစိဉ္ညာလို့ခေါ်ထားတယ်အစိဉ္ညာကစိတ်ကကြည်ညာမစွမ်းညာကြီးကျယ်တဲ့ဂုဏ်တဲ့တို့ရဏမဲအင်းဖြောင်းနေလို့လုတဲ့ခါကြရင်ဒီကအဲ့ရောင်ရုပ်ပြီးတော့အင်းချာကြရတာအေဝဇနီယာဗုဒ္ဓဗုဒ္ဓဗျာစီညောပတ္တဟောဒီစီညောစတဲ့ဖြစ်အဲ့ဒါကိုအင်းချာကြရတာအင်းချာပြီးတော့ဗုဒ္ဓလည်းမျိုးတော့ဘောင်းနေနေမှထက်မိရှုတာဖြစ်နေတယ်မိရှုပုံစံဆိုတိတ်တမကောင်းဘူးအဲ့အဲ့ဒါကိုသူအင်းယနေ့ပဲအင်းပြောရင်ထုံးညာတယ်ဆိုအဲ့ဒါချက်ကြရတာအမှန်တော့ခလုံးသိပြီပူဇော်ရပြီအစားအင်းချာမိရှုတယ်ဆိုတာတိတ်တော့တဘာမကြဘူးဘောအပေါ်လားအဲအဲ့ဒါလည်းဘုလိုမတိငယ်လုခဲ့ကြတာပေါ့။ငငယ်ဘုလိုလုပူးကြတာပေါ့နော်။တကယ်တော့အားနေတယ်လို့မှတ်ကြပါ။ဟုတ်ပေါ့လား။တကယ်ဖြစ်ရမှာဇလုံးသွင်းပြီးတကယ်အသက်ပြည့်စုံတဲ့တင်တဲ့စင်ကပူဇော်ရင်ပတ်ဆံမရအောင်ယုံကြည်မယ်လို့သူနားလည်ထားရမယ်။သူအိမ်မက်ထဲမှာပူဇော်တဲ့ယဟန်တောင်မှဒီကျိုးပေးဖို့လည်းမအောင်နော်။သုဒ္ဓတနဆိုတဲ့ယဟန်တာတပါသူတတနာသူတတနာနော်။ကောင်းစာမြင်တာလို့ပြောတဲ့ဖြစ်ပါမယ်။လူငယ်တဲ့90တကွာထက်ကတဲ့။ယုံကူဘုရားတဲ့။နတ်ပေါ့နော်ယုံကူနတ်။အိမ်မက်ထမဆိုတဲ့နည်းလေးပဲတဲ့အိတ်တယ်ဆိုတည်ကြပါလေ။အိမ်မက်ထမအိမ်ပြောခင်မက်တာပါတဲ့။တကယ်အိမ်ပြောခင်မမက်တော့ဘူးနော်။တကယ်တသိတင်နာဘုရားရှင်ဖူးရတာအကြီးကျယ်လို့ပူဇော်တာသဘောကျလို့လို့လေနော်အဲ့အဲ့ရလို့လည်းအဲ့ဒါမြင်အောင်ပြီးတော့အချင်းချင်းတို့ကြီးညိုနေတော့အကဲအစက်ကံမင်းနဲ့မြောက်ကြီးအစတွေနေမလားများမလားပီတိဖြစ်လိုက်တာအဲ့ခံရတဲ့အချိန်ညောက်90ကျော်အတွင်းမှာတဲ့အပင်လေးပါးကတခါမှမကြားခဲ့ရဘူးလေလည်းကုသရကုသိုလ်တည်ထားကြနော်အပင်လေးပါးကြားရအကြောင်းကိုမရှိတာမှတ်ထားမယ်ပြီးရင်တခါအဲ့လုံးကကုသတ္တကအတွင်းမှာတဲ့မပါဘူးရိုးရိုးမင်းအကလေးမင်းနေဆိုတာတော့မရှိနိုင်ဘူးတဲ့စัจ Jan မင်းတော့64ချင်းဖြစ်တယ်တဲ့ဘယ်နှချင်းဖြစ်လဲ64ချင်းဘာကြောင့်လဲမင်းတဲ့ဘုရားရှင်ကလုံးကတော့ရှိတယ်မြန်ပြန်မနဲ့တည်းအားလုံးကအမင်းမင်းနေရကုခရရတာဒါစัจ Jan မင်းအစ်စ်ပဲလို့ပြောမှရမယ်နော်အဲ့တက်တယ်ကိုတံပြန်ရတော့ကြောင့်စัจ Jan မင်းအချင်းချင်းဖြစ်တယ်အဖေကတကယ်ရှိလို့ရှိရင်ပထမဆုံးနေရာလည်းပဲဆက်ကြံမင်းတက်ဘယ်လိုခေါ်လဲဆက်ကြံမင်းမတင်းကိုပဲခေါ်နေရဲ့တွင်ဆက်ကြံမင်းတက်တတိရတယ်လို့ဆိုတော့ဘုရားစဉ်းစားရေဘုန်းကြီးတွေဆက်ကြံမင်းဖြစ်စရာအကြောင်းမှမရှိတာလူတွေလည်းဆက်ကြံဖြစ်စရာအကြောင်းမှမရှိတာနော်ဒါပေမဲ့ဒါပေမဲ့လို့ဆရာကြီးတွေကကဘာပတ်တဲ့အခါတိမ်မင်းနဲ့တွားကြရတာလမ်းစဉ်မကုန်ဘူးပြည်တဲ့ပုဂ္ဂိုလ်ကလမ်းစဉ်လူတွေဟိုကြပူဇော်ကြတယ်ဆိုတော့ဟုတ်သားပဲလို့စဉ်းစားမိတာဆိုတော့လမ်းစဉ်မကုန်တဲ့ကဘာပတ်နေကြရတာဟိုရောက်တဲ့နေရာလည်းပူဇော်ကြတော့စัจ Jan မင်းကဲ့သို့စัจ Jan မင်းကလည်းလမ်းစဉ်မကုန်ဘူးစัจ Jan ရဲ့ကဘာပတ်လို့ရတာဟိုရောက်တဲ့နေရာပူဇော်ကြတယ်ဆိုတော့တူမနေဘူးလားဟုတ်ပါဘူးဟောပေါ့လေအဲ့တော့ဟုတ်သားပဲလို့ယူရတော့လားနည်းနည်းနော်အဲ့တော့မဒီကိုယူပြီးတာအမှန်ပဲလို့မကြပါနော်ဘုန်းယဟန်မတယောက်ဆိုရင်နိုင်စင်ဘုရားပူဇော်တာတတ်တယ်ပူဇော်တာအခုဆိုရင်သူအချိန်မောင်း200ညောင်းသွားပြီ200ညောင်းဆိုစဉ်းစားကြည့်ဘယ်လောက်များလဲမှန်းကြည့်ပေါ့နော်အဲ့ကတလားတလားပူဇော်မှာမျက်စိတန်းပူဇော်တခါတည်းမှန်နေပဲဟောရဲ့ချဲချဲကိုတကယ်ပီတိဖြစ်တာလည်းရှိတာပေါ့တဲ့အဲ့ဖြစ်ပြီလို့ရှိရင်တပည့်တော်ကကိုယ်တွေပဲတဲ့သူကတုတ်သူကတတိကအပညာတွေရွေးတယ်တဲ့မသွားရင်လည်းသူကလမ်းစဉ်မကူပတ်လိုက်ရနေတယ်ဒီလိုအဲ့မဟုတ်သားပဲလို့သိရတာဟုတ်လဲ့မလားအဲ့တော့
တကိစ္စာဘုရဓမ္မတဘအမှန်ဖြစ်နေတယ်။ဘုရားကသစ္စာတရားဆိုတော့ရှောင်လို့ရပါမလား။အမှန်တည်းဖြစ်နေ။အဲ့တော့ကိုယ်စိတ်ကမှန်းဆန်မရနိုင်တဲ့လူတရားကြီးအနက္ကမဖြစ်နိုင်မယ်လို့ယုံကြည်ထားရမယ်။ဟုတ်ပါလား။အဲလွတ်တဲ့ခံပူတော်တဲ့ခံမှာတော့ဘုရားရဲ့ဂုဏ်ကြီးအောက်မှာဘုရားကိုယ်တော်နဲ့ဥရန်ယူတာကြီးပုံဖော်တကယ်ကိုပီတိဖြစ်ဖို့အဓိကပေါ့။ဟုတ်ပါလား။ရည်နဲ့တောင်တို့တွေမြတ်တယ်လို့ဝန်တာပေးကြရမှာဟောအထက်မှာသူတပြင်းတို့သိစရာကတော့တဏှာယောက်ျားလက်တမဆိုစကားပိုက်ကလေးပါပဲကဟကာရကဆိုရင်တကားကိုဆရာကြီးကတဏှာယောက်ျားလက်တမလို့ဘာသာပြန်ပေးကြတယ်ဒါတိတအတိတာဟုတ်ဒီအလင်္ကာအတိတာဟုတ်ဒီအလင်္ကာလို့ခေါ်တယ်အလွန်ကပြင်စားပြီးတော့သုံးတဲ့စကားတဲ့ဒီတမန်တော်ရဲ့စကားမပြောပါဘူးတဏှာဆိုတဲ့စကားလုံးပဲကိုယ်တဏ္ဍမှာစိတ်မြင်ပေါင်းကိုစားပြုထားတာဒီစိတ်အဆင့်စင်ပေါ့ဒီစိတ်အဆင့်စင်ကိုဘုရားလည်းမပေးသွားတာအမနစ်ကမှဆိုရင်သာယရတော့ဝိညာဉ်နာယုတာကမ္မတေကာနီးနဲ့ပြိတိအဆင့်လျှောက်တဲ့နီးနဲ့ဟောပက်ခက်တာလို့လည်းသူတင်ပြီးပြီနော်အာမင်လူရှင်ဖြစ်တဲ့အခါမှာကြာတဲ့တပေါင်းနဲ့ဖြစ်ပေါင်းနေဆို။ယုံနဲ့တပေါင်းနဲ့ဖြစ်ပေါင်းနေဆို။အောင်သွားတဲ့ချိန်မှာပေါ်တာတရားနာခန္ဓာ၅ပါးလား။ဘုရားညနေခွဲစီပြီးပြတဲ့အခါမှာစိတ်ကဲ၊စိတ်သိကဲ၊ယုတ်ကဲပေါင်းလုံးတာ။ပရမတ္ထတရား၄ပါးစကားပြောလား။ဒီသုတော်တရားကရှေ့ဆက်မှလားပြီးဆုံးတာလား။အဲဆက်တာမရှိဘူးတဲ့။ဒါအောင်နိဗ္ဗာန်တက်တာ။ပရမတ္ထတရားစိတ်ကဲဒိဋ္ဌိကဲယုတ်ကဲနိဗ္ဗာန်နော်။တပတ်တရားတဏ္ဍမမရှိတာနော်။ဆက်တာမရှိဘူးတဲ့။သို့သောနောက်စိတ်ကဆက်ပြုတဲ့နေမှာအမောင်ဖုံးလို့တတ်တော့အကောင်းတင်လို့အမြင်မှန်းလိုက်တန်နဲ့ဒီမှာဆက်ပြီ။ဖြစ်ပြမပေါ်တော့ဘူးတဲ့ဖြစ်ပြပါလဲမပေါ်တော့ဘူး။မမော်ရင်ညံမလိုက်ပါလဲကံ။အကံနေရာမှာဒီအဆက်ကိုဘုရားရှင်ကမနှောမှန်းလို့မနှောမှန်းအမြင်မှန်တဲ့အမြင်မှန်အဆက်အစိတ်အမြင်မှန်တဲ့ဒီမှာဆက်ဒီနေ့ကအကောင်းတဲ့တတ္တဝါထင်ပြီးတော့တတ္တဝါငါလို့ထင်တော့မှာငါပိုင်းတဲ့ကောင်ငါလည်းငါကြီးငါအိမ်လို့အမြင်မှားပြီးတော့ချုပ်ဆက်တဲ့အဆင့်ကိုတဏ္ဍာပြီးရင်ကိုကြိုက်တာကိုရွေးချယ်တာလည်းတဏ္ဍာအဆင့်ပဲကန့်ညီရင်လို့ခေါ်တယ်ဘယ်လိုခေါ်လဲကန့်ညီရင်ချုပ်ဆက်အဆင့်တကူတဏ္ဍာဆိုတော့အကောင်းထင်တတ္တဝါထင်ပြီးတော့ရွေးချယ်တဲ့အဆင့်ကိုပြောတာနားလည်ရမယ်အရင်တပြီငါပါလို့ကောင်းမလဲပြေသွားမလဲလို့ပုံလေးပေါ်ရွေးချယ်နေတာပေါ့နော်အရွေးချယ်ပြီးတော့ကြိုက်တာပြီးတော့မအဲ့ပုံလေးကိုဖြစ်အောင်လုပ်မယ်လို့ဆုံးမချက်ချလိုက်တာကဥပါဒာအကောင့်ထဲမှာမရှိဘူးအာထုံနေတာကကာမဘဝဟုတ်ပါ့မလားဒါပေမဲ့ဒီနာမည်တွေကတော့တကယ်မရှိဘူးစိတ်ကူးအစဉ်စဉ်ကိုပြောင်းလဲဖို့ဘုရားနာမည်ပေးခဲ့တာလို့မှတ်ကြရအောင်မယ်ဟုတ်ပါ့မလားအဲ့တော့ဘုရားကဒီရွေးချယ်တဲ့နေရာမှာအရေးကြီးဆုံးဖြစ်နေတာ။ချုပ်ဆက်ပေးတဲ့အပြင်ရွေးချယ်တဲ့ကန့်ညီတဲ့ခါနော်။ရွေးချယ်တဲ့နေရာမှာမြစ်တံမပေါင်းမနေမာနဒေါသရာဂနဲ့ပတ်သက်တာရွေးလိုက်လို့ရှိရင်ဒီဘဝနေရာမှာရုပ်တည်ကျန်းနေသွားတာပေါ့။ဟုတ်ပါလား။ဒါကတိဏယိုင်တန်းဖြစ်တာကြည့်။ဥဒေငန်းကိုမသိမချာပဲနဲ့ဦးတအားယုံကံပတိခြင်းပဲနဲ့တည်ပေါ့။ကိုယ်လောင်းတော့ရွေးချယ်တာမှားသွားတော့ကန့်ကြီးတာများတော့တိတ်တိတ်လေးတန်းဖြစ်သွားတာအသေးကင်းလေးကပေါ်တော့တော့သူတော့ညိုင်းတူတာသွားတာပေါ့နော်တန်ပိတာဖြစ်တယ်။အဲဒါဖရာရှင်ကအမိတော်မူတာကိုအနန္တမထေရငါရှင်တို့ရေဒီတင်ငန်းကိုခொနေပြီမှခွရန်ချရမယ်ဆိုဖရာမျက်နှာပေါ်မလာဘူးလား။အဲမှာဖရာကဘုံရွေးချယ်ပြီးသားဖြစ်သွားတယ်။အဲဆက်ဆက်ပြီးဖရာကိုကိုဒီပါလားငါ့ကိုကဲပါလားလို့ဝန်တာပြီးကျူးကျူးရဲ့အားလေးဆိုတော့အဲ့မှာဆက်တွေ့တော့အတိုက်တွေကိုပြောင်းမသွားဘူးလားသူတည်တဲ့တန်ကြီးဖြစ်တာလေအဒီအဆက်ဆက်ကအရေးဆုံးဖြစ်တာဆက်ဆက်ပုံလေးချုပ်ဆက်ပုံလေးကတည့်သွားရင်အဆန်လမ်းပဲဖြစ်သွားရင်ပုံပြောင်းသွားရင်လက်ဖြစ်သွားပြန်ပြီဟုတ်လားအဲကျန်းတောင်းပြလိုက်ပြန်ရင်ပိတ်တာပြလို့ပြအပေလေးပါကြာရတော့ဒါမှမလို့တဲ့ခန္ဓာရဲ့ပုံသဏ္ဍာန်တိဆောက်တာပါကောက်ပါလားအဲ့ဒါဥတ္တနာယောက်ျားတတမဟောပါပြီလားသစ္စာတွေးတဲ့ဒီထားရတယ်ဘာအတွက်တွေးလဲဆိုဉာဏ်နဲ့ထိမ့်ဆိုရတယ်ကံနဲ့ကံကြုတ်ပြီးတဲ့ဉာဏ်နော်
ကံနဲ့ပါလဲကံအကျိုးပေးကိုတည်တယ်ညာနေဤတော့ဟောဒီလမ်းကြောင်းတော့ပူတော့မယ်ဒါဤတော့မယ်တိကိုတည်နေရမယ်နော်ဟူအောင်ရွေးချယ်လိုက်ရင်ယုတ်ကြည်ကြမ်းတတ်မယ်တစ္ဆပုံညံ့သွားလိမ့်မယ်အဲအေးအောင်ယူလှည့်ယူမယ်တော့ကောင်းမလားဘူးလားဘယောဂီတွေတော့အကင်းပါရမယ်ဟောပေါ့လားစကားတို့ဘုရားစကြည့်မယ်ဆိုင်စကားကြီးစစ်ဆက်တွေ့အေးမလားဘူးလားမှန်းထိုင်ရမယ်ဟောပေါ့လားဥပမာဖြင့်ကိုယ်ရင်စီဝါရဲ့အချင်းတွေကောင်းလားဘယ်ကဘလောက်ရှိလဲလို့ဘုရားမေးလိုက်လို့ရှိအဲ့လမ်းကြောင်းကဆက်တွေ့မယ်ဆိုရင်အေးကိုများလားပူကိုများလားအဲ့တော့အကင်းပါမလည်းမပူသေးဘူးနော်အဲ့ဒါဆက်တွေ့လို့ရွေးချယ်လိမ့်မယ်ဆိုရင်ပူကိုများတယ်လို့ပြောသိလို့ရှိရင်အဲ့ဒါကိုပြပြရှုပ်လိုက်တော့ပေါ့အကင်းပါရမယ်ဟာပေါ့လားနည်းနည်းလားအပြင်ကိုမင်းနဲ့ခင်တဲ့ပုဂ္ဂိုလ်တည်သွားတာဘုရားတည်ထားတယ်ဘယ်သတိမရောမိနေတယ်မဲ့အဲ့ဒီတဲ့ပုဂ္ဂိုလ်ဘုရားလမ်းပြီးတော့အမနေကနဘာလို့ခဲ့မသိဘူးခုရှိသေးလားလို့ပြောမေးလိုက်မယ်ဆိုရင်အဲ့လမ်းကြောင်းကအေးဝလာပူလာအဖေကလည်းအဲ့ဒါကိုပြောသေးရင်မပြောရဖြစ်ဖြစ်ရှိပါလေဘာပေါ့လဲအိမ်မှာအလုပ်ပဲတော့အဲ့ဒါမလားပူမဲ့လမ်းကြောင်းလေးဆိုရင်တော့တိတန်နဲ့ဆက်ပြီးအစာမစားရဘူးဖြစ်ဖြစ်ရှိပလိုက်တော့ဥပါဘာပေါ့လဲစကားလမ်းကြောင်းဆိုလမ်းကြောင်းလေးတိတယ်နော်ဘာပေါ့လဲတောင်ကလေးဆိုဘုံခဏခဏလေးပြရတယ်သကားပြောရင်တောင်မှတန်းကြောင်ပြောင်းသွားရင်ပူမယ်ဆိုရင်ရက်ပလဲရတယ်။မင်းကလေးမှတို့ဆရာတော်တပန်းကပြောဦးတယ်။ဆိုတော့ရဲတဲ့ပြီးတော့ကျောင်းထဲဆီအကျောင်းကန့်နေတာတဲ့။ဒီနေ့ရောကျောင်းတက္ကသိုလ်နဲ့ဒီကမဘုန်းကြီးတို့ညပဲပေါ့။ဟိုပြောရင်ကတ်ဖို့လို့အမှချိန်နဲ့အောက်မှာရောက်နေကြတာ။ပြီးတော့ရက်နေကြတယ်သကားမပြောအပေါ်မတည့်သေးဘူးကဲ။ပြီးတော့လည်းတည့်တည့်ကြားနေရတာ။ကိုတော်ငယ်လေးတွေကကျောင်းပေါ်မှာကိုကိုလူလူလေးတွေကိုအဆွမ်းကန်လမ်းကြောင်းကြောင်းပြောရင်းနဲ့အေးွားတယ်။သူဘယ်အင်္ဂတကမာလေးရတဲ့တပိဒါကသူရဟန်းပါတယ်တပိလေးဘယ်လောက်ချောတာ။ဘယ်လိုလေးပြောနေလဲပြောတော့အေးပါတယ်ဒီဘက်အင်္ဂပူလာတာဘာတူပေါ့။ပုသူစင်မျိုးပြောတာမို့တော့နားထောင်နေတာ။တန်းနေလိုက်နဲ့သူတို့အင်္ဂရောက်လဲရောက်လာသူတို့မှတမိရှိအောင်ဟာမိမကြီးအင်္ဂရောက်လဲပြန်ညက်မယ်ပြန်ညက်မယ်။အင်္ဂရောက်လဲဆိုနတ်မထောင်ရပြန်ညက်မယ်ပြန်ညက်ပေါ့။တို့ညာရောက်လာပြီပြန်ရမယ်ဆိုတော့ပတ်မှတ်တော့ကောင်းလိုက်တာလို့သံဃာကျွေးပြောတဲ့ခကြရင်ပေါ့နိုင်ရင်ကြောင့်ပြောနိုင်ရင်တခါစီကြောင့်ဆံကြောင့်ရောက်သွားအနေငယ်ကြီးလေးစမြင်ကြလို့ရှိရင်မှတ်တာပူတော့မယ်လေအတို့ညာရောက်လာပြီရက်တော့ဟုတ်မလားအေးအောင်မြင်ရပါလေလမ်းကြောင်းလေးတူစားရတဲ့လေဒါပူမယ်အေးမယ်မှန်းလို့မရဘူးလားအဲ့ဒါညာအလင်းခေါ်တယ်ဘယ်လိုခေါ်လဲအဲ့ဒါဆိုရင်မစနိုင်ဘူးဆက်လက်မတွေ့နေဘူးဖြစ်ပြဥပေါင်းရှုပေါ့ဒါအလုပ်ပဲလေ။ဟောပေါ့နော်။ဒါလည်းမလား။ဒါတဏှာယောက်ျားတသမန်။ဒါပူလို့ရှိရင်ရုပ်တည်ကျန်းတန်းလာရင်အိတ်စောကြောင့်ဘဝမှာဖလားခန္ဓာအိမ်ပုံပြောင်းပေးတာဒီနေရာလေးဖြစ်အကြောင်းရင်းအားလား။ဟောပေါ့လား။နည်းလိုက်ပြီနော်။အဲ့ဒါလေးကစိတ်မကောင်းစရာယူပေါ်တော့ပေါ်တယ်ပေါ်ကစားမယ်ဆက်မလိုက်တယ်အစားမစားပဲနဲ့ဖြစ်ဖြစ်ယူလိုက်ရင်အေးမသွားဘူးလား။အဲ့ဒါကိုဆက်ပြီးတော့စမ်းစမ်းရင်တော့ပူမှာပေါ့။ဟုတ်ပါလားအဲရုပ်တွေပြောင်းသွားရင်ကိုယ်ရှုံးတော့မှာပေါ့ဒါမှမတဏှာယောက်ျားတသမာတော့ပါပြီလားရမယ်နော်ဘုရားဆိုလိုပါတယ်တဲ့ဒီအဆက်ကိုဘုရားရှင်နဲ့အလောင်းတော်ဘုရားမသိပါဘူးတဲ့ဘုရားရှင်မှတိုက်ပြီးတဲ့ဉာဏ်လေးနဲ့တွေ့တယ်အဲ့ဒါမတွေ့ခင်တော့ကိလေသာကိုကာမကိုဝိပါကဟိုးအဆုံးစမ်းယဟန်လိုပြန်မလိုက်တာခုတော့တွေ့ပြီအားရတွေ့လဲဆိုတော့စိတ်ကအကျဉ်းကိုရေနိုင်လို့ပါတယ်တော့ဉာဏ်တော်ကြီးကတအားမြင့်သွားလို့နော်တို့မရှိရင်တော့မှစိတ်ကြီးရေနိုင်တာတကယ်ကြီးကိုခွဲခြားနိုင်တော့မှပရမစိတ်ကငါးဒွါရမှာဖြစ်တယ်ဒုတိယမနောမှာထပ်ဖြစ်တယ်တတိယမှာကဒီမှာအိမ်မတနဲ့စက္ကန့်စတော့တာပဲမနောကျတော့ဒုတိယအတွေ့လို့ခေါ်တယ်မနောကျပါလဲဒုတိယအတွေ့မှာအလင်းမောင်ဘုရားမြင်ပြီတဲ့အမှန်ဖုံးတဲ့တန်နဲ့မဆက်ပြီတဲ့တနေ့အဆက်ကိုဘုရားရှင်းရှင်းမြင်သွားတာအစပြီမှလည်းပဲပြသတာဝုထီနောက်လည်းမနောဝုထီပြီးရင်တဲ့သူတည်းအတွေ့အကြံမှဒီမှာအဆက်ကဆက်တော်တာတော့တိကျပြတာလားနားလည်မလားဒါဘုရားမူတာပြနေတာနောက်ပိဋကတော်ကလည်းပဲနှစ်ပေါင်း1960ကျော်အထိဘုရားတော်တွေထိမ့်သိမ့်လာလို့မပြောမပြန်နာအဲ့ဒါပါဒီတရားတွေကစာပေနဲ့ရှိတာကိုအဲ့ဒီစာဥစာပေတွေမရှိတော့ဘူးဆိုရင်တို့ဘယ်လိုဟောမလဲသိကြအကြောင်းရှိသေးလားဒါ
အမှန်တော့ပရိယတ်ကြီးစားပြီးအရေးမကြီးဘူးလားဟုတ်တယ်မပြောတော့ထင်ရမှာလေဘုန်းကြီးကတိပြီးပြောဆိုကြမျိုးဆက်မထားကြနောက်ဘုပ်ကိုလည်းတိပါအောင်မလားမလွယ်ဘူးလေဘာမို့လဲအဲ့တော့ဆရာတော်ကြီးဆုံးမကြတယ်ပြီးကစားပြီးတယ်ဟာတဲ့ကံပေါင်းကြီးနဲ့တူတယ်တဲ့ဘာလို့တူလဲကံပေါင်းခိုင်းမှရေနေမှာပေါ့ရေနေမှကြာဆိုင်လို့ရတာပေါ့ဟုတ်လားအဲ့တော့ရောက်ကြတယ်စားရင်လည်းဆိုရင်ကံပေါင်းကြီးခံရမယ်ရေနေအောင်လုပ်ရမယ်ဟုတ်လားအဲ့တော့ဤတစားပြီးစာတက်ကြီးတွေမပြောင်းပြောင်းတို့ထိမ့်ပေးရမှာ။နောက်ပါလေ။အခုမင်းကဆိုဘယ်လိုဆိုရလဲပဲ။ဤတစားပြီးသင်ကြားတဲ့အကြောင်းကြီးထွက်လာတာ။ဘုရားဘယ်လိုလဲပဲစာတက်ကထွက်လာတာ။ထိမ့်တဲ့ဆောင်ကြီးကသင်ကြားတာနာကြားရင်မှတ်သားရင်နဲ့မှအစိတ်ညံလာကြတာလေ။ဟုတ်ပါလား။ပြီးမှနှစ်သာရဖြစ်တဲ့ဤစဉ်နေမညာပုံညာနေကိုဤရေကံမောင်းခိုင်းလို့ရေနေလို့ရတာပေါ့။အဘောအဲကျေးဇူးမမေ့ရဘူးဒီစတဲ့နဲ့ကကိုရင်လေးစပန်းကစတို့ရကျေးဇူးရှင်တို့နားလဲရတယ်အကိုရင်လေးတွေတန်ငယ်ငယ်လေးတွေကိုသတော်ဖြစ်အောင်ဝိုင်းပြီးတော့ထောက်ပံ့ညာရမှာအဘောလားအဲဖြစ်နေရင်မတားပါကိုရင်မိသားစုအနေနဲ့ကိုရင်စပန်းဖြစ်စေတန်ငယ်စပန်းဖြစ်စေကြီးစီထောက်ပံ့မှုတာဝန်ရှိတယ်လို့မှတ်တာအဘောလားအဲ့လေတော့တန်ငယ်ကရှိတာမှဟိုခုနကခွေးပြည့်ကသူကြောက်သွားတာတဲ့ရောနင်းနေပြီလေးသိန်းလောက်ပဲရှိသွားတာအလေးသိန်းတောင်မှပဲမပြည့်ရင်တော့ရောရောနေတော့မလို့ဆရာကဒီစုံဘုံလိုလိုက်လိုက်ကြည့်တယ်ဟင်းတရာမရောက်တော့လဲစိတ်မကောင်းနေရဘုရောရဲ့ဘုရောတော့တန်ခါအပတ်တရားနေရပေါ့တဲ့ဘုရော90တောင်မပြည့်ရင်တော့ဘူးတဲ့အဲ့တို့တို့တွေဘုရားကများတာဝန်ရှိတယ်နော်တန်ခါမျိုးပြောင်းထားရမယ်ဘုရောတွေဖြစ်အောင်မွေးရမယ်တာဝန်မရှိဘူးလားအဲ့ထောက်ပံ့ညာရမယ်အဲ့ကိုမိသားစုဆိုရင်တန်ခါတစ်ပါးတော့ရအောင်စောင့်ရှောက်ကြပြောင်းထားကြလက်လက်မလားပြောင်းထားဆိုလည်းမအောင်သူတို့ပူဇော်ရင်ဖုံးနေတော့အများကြီးဝင်ပေးနေဖုံးကပေးနေတယ်ပြန်ပြတ်မှာပဲအဲ့တော့ညှိုးစားပြီးပူဇော်ပေးကြနော်ဒါတော်ဝင်ရှိတယ်လို့မှတ်ကြနော်ကောင်းပြီအဲ့တော့ဖုံးလို့လည်းဒီလိုပါပဲတန်ခါတွေစတဲ့လက်ပို့ရတယ်စတဲ့လက်တန်ခါတွေလည်းထောက်ပံ့ညာလုပ်နေရတာပဲနော်ပြောတော့မှလို့မှတ်ကြနော်ယေရှုတည်းကမမေ့ရဘူးနော်အခုလို့ခေါ်ပြောနေရတာဟာသဒ္ဒနာကြီးတွေရဲ့ဤသူပဲလို့မှတ်တာအစဉ်အဆက်ထိမ့်သိမ့်လာကြတာတေယုခေတ္တကဆိုရင်အမတန်ကိုပဲရင်မောစရာကောင်းတာဒီမိုးစနစ်နဲ့ခေါင်းမှုလေတဲ့မိုးစနစ်နဲ့ခေါင်းမှုလေဖခင်နဲ့ပြည်ပြီးသားပြီးသားအမိရှိပြီးသားနှစ်ပေါင်းတရားပြည့်ရင်တဲ့ဒီသဒ္ဒနာမှာယဟန်မာရီရဲ့သဒ္ဒနာကတရားပြည့်ရင်တော့တရားနှစ်ပေါင်းတရားပဲခံမယ်လို့ပြောခဲ့တာဟုတ်တစ်တရားပြည့်တဲ့ဘိတ္တာပြင်ခံလေးမှာပဲမိုးစနစ်နဲ့ခေါက်တာခန္ဓာယဟန်မကြီးလည်းပြရသွားဘောမပြောမင်းတော့မနေရှာစားရတဲ့ဘုရားဆိုတော့အဲ့မှာယဟန်မကြီးအများကြီးတေကုန်တာနောက်ခေတ္တကောင်းကပြန်ဆုလိုက်တော့ယဟန်မကြီးမပြေတော့ငါဘာတော့မရှိတော့ဘူးလေဘုရားတော့အဆက်ပြတ်သွားတာပါတဲ့ဘောလားယဟန်မဆိုတာကယဟန်ဖြစ်ဖို့ရေးယဟန်မနှခါကမှဖတ်ရတယ်ယဟန်မအနည်းဆုံး၅ပါးရေယဟန်ငါးပါးနှစ်ခါဖတ်မှယဟန်မှဖြစ်တာ우ဆိုအဲ့ဒါမတိမနဲ့အကျိုးရကိုယ့်ကိုမိခုလိုလုပ်ပြလိုက်တယ်မရမှမရနိုင်တာနှစ်ခါမှဖတ်လို့မရတော့တာနော်တော်တော်တိလရှင်ဆိုရင်တော့နွယ်ဝင်လို့ခေါ်တာပေါ့နော်ယဟန်မှအပြည့်ယူပြီးတရားကျင့်တယ်ဒါလည်းပဲကောင်းတာပါပဲမျိုးစင်ရှိတာပဲပေါ့နော်အဲ့ဒါမှတ်ရမယ်အဲ့တော့ကတဲ့ဒီဆရာတော်တန်ခါတော်များဟာဒီစပိလေးမိမှဆိုလို့တဲ့စပိလေးကလည်းမိမှမယုတ်ရင်မိတာပဲလေအဲဆားရကြတော့မှဒိဋ္ဌိခံရပြောင်းပြီပြန်ပြီးယူနေကြတာမပြောပြအောင်တော့တကယ်ခံထားတော့ပိဋကဆံပြီးလေးမိရှုခံအမျိုးစုံဖြစ်တာတော့ရှိတော်မူလေလုံးလည်းပဲဆောင်ကြရတာအဲခေကောင်းတော့မှဆိုရင်ပြန်စုပြီးတော့ပိဋကရွတ်ကြပြန်ယူကြတာတခုလိုနေတယ်တဲ့အဲ့တခုကလည်းပဲဆရာတော်တစ်ပါးစီမှာရှိအဲ့ဆရာတော်ကလည်းပဲအိမ်တော်ကြနေတာဒီလိုပြင်နေဆိုတော့မသွားချင်ကြအဲ့နဲ့ဉာဏ်ကောင်းတဲ့ကိုယ်တော့သွားပါကိုယ်တော့ရဲ့အနိတ္တခံမတဲ့အဲတဝါတော့သွားပြီးတော့သူကရအောင်ဆိုအမှန်သွားပြီးဒီပိခံပြီးတဝါတော့ရအောင်ကျရတာအဲကျက်ပြီးတော့ရပြီးဆိုဝါကျတော့ပြန်မယ်တော့ကတော့တော့တကယ်မှရှိနေတယ်တဲ့သူရှိမစေတဲ့သူကရအောင်ယူရတာတဲ့နော်အဲ့လိုကိုစူးစမ်းပြီးတော့ပြန်စူးစီးပြီးတော့မှဆောင်းလာလို့ပိဋကမပြောက်တာတဲ့ဟုတ်ပါလားနောက်တော့သွားပေါက်သွားတာကြောက်တဲ့အခင်သားတင်ကြ
အငွေပြားနဲ့ရွှေပြားနဲ့ဒင်းညာနဲ့အခုတော့ပိုကောင်းတာပေါ့ကမ္ဘာကိစ္စကိုယ်ကနဲ့ထည့်ထားကြအမျိုးလုံးကြတာဒါနာထွန်းကားတယ်ခေါ်တာပေါ့နော်ပြီးတော့အနေပြန်ညာနဲ့ဒီခေတ်ကဒါနာထွန်းကားဆုံးအချိန်ဖြစ်နေတယ်ဒါမှမဟုတ်အနာဂတ်ကိုမြင်တဲ့ယဟန်တိုင်ကြီးကအနာဂတ်ကိုကြမ်းဆိုပြုတာပို့လို့မှတ်ရဘူးတယ်ဒါနာ2500ကြီးပဲဆိုတော့2500ဆိုတော့2600ကျော်ကြားထဲမှာပေါ့နော်ပြန်မှန်တဲ့သောတာပန်တရားကောင်းရင်ကျင့်တဲ့မကများလိမ့်မယ်သိမ့်မပညာနဲ့ထွန်းကားတော့ဘုရားကမနန်ကိုရှင်းနေတာ။ဘာပေါ့လဲ။နောက်ဘုန်းကြီးတော့ဟောလို့လည်းတအားကောင်းတာပဲ။တော်တော်တောင်းတော့မလိုက်နိုင်ဘူးเนาะကြိုးစားနာကြနော်။ဒီခန္ဓာငါးပါးအကြောင်းလေးပဲမင်းကဆိုပြီးတိတိချာဖွင့်လိုက်လို့ဒီဘုံလေးတွေကထူရဲတာ။ဘာပေါ့လဲ။တကယ်တော့မလွယ်လာပါဘူး။ပြင်းပြင်းတခါတဏ္ဍဆက်ကလည်းလွယ်တာမဟုတ်ဘူး။တော့စိတ်အမြဲမှန်နဲ့စိတ်မှန်ဆက်အလင်းနဲ့ပေါ့ဆက်ကလေးလေး။ပြန်ပြောမယ်နော်ပထမမျက်စီမှာနားမှာနဲ့တရားကိုမှရင်တိုက်တယ်။တိုက်လို့စိတ်ကဘုရားပြတ်ပြီးတော့တည်လိုက်တယ်တစိတ်နော်ဒီမှာယုံနာပေါင်းလောင်သွားပြီ။တခါကလည်းမချာသူ့ရဲ့ကံကြောင့်ထပ်ပေါ်လာတာတစိတ်တည်လိုက်ပြန်တယ်။အဲ့ဒီစိတ်นี่ဟောတိကံ။ဘုရားတရားဟောရခဲ့တာနော်။ဒါလည်းမာဇိစွာဘိရှင်းကြလို့ကပြောနေတာ။အဲဒုတိယအတွေ့အကြုံတော့မှအလင်းနဲ့အမောနဲ့အာယူတော့တာ။ဒါဘုရားဟောပေးခဲ့တာ။အဲ့ဒီသိညော်ရရဒိနောစီကိုဖျားတခုချင်းပိုင်းသွားတာနော်လွယ်တယ်မတင်နဲ့ဘုန်းတော်အလုံးနဲ့ကြီးတဲ့ခိုင်မှာဟုတ်နေတာတွေ့ရတယ်ဟုတ်ပေါ့လားဒါမှမဟုတ်ဖျားတော့အသေးသေးမတည်ဘူးနော်ယုံကြည်မှုနဲ့သွားမှာဘာလို့သွားမှာလဲအဲ့မှာတဏ္ဍဆက်ကအမှောင်လဲဖုံးလဲကြရောညံမလာရင်ကံဒါမှမဟုတ်လဲဆိုဘေးရတာဒီချင်မြင်ခဲ့လို့ယုံကြည်မှုနဲ့ဟောပစ်ခဲ့တာနော်ဒီစကားနဲ့တမုရှုလို့သုံးနေရတာအဲ့တော့အလင်းနဲ့အမှောင်အဆက်ကလေးပါပဲအမောင်ဖုံးလိုက်တဲ့အန်တဲ့တတ်တော်တင်ဆက်ပြီးအဲဆက်တာကတဏှာအစ်စ်ပြီးရွေးချယ်တာလည်းတဏှာအစ်စ်နားလည်မလားရွေးချယ်ကိုမှားသွားတာနဲ့ဥပါဒကံနေရာမှာအကုသိုလ်ဇောဆိုရင်ရုပ်တွေကျမ်းမသွားဘူးလားအဲ့ဒါနဲ့ဒီဘဝပုံမလာတော့ခန္ဓာဤတိဆောက်တာပါအမောတဏှာယောက်ျားလက်သမားနားလည်မလားဘောနဲ့ပေါ့လားတတ်တော်မဟုတ်တော့အမှန်သိလို့ကဲဝေရဓမ္မသင်္ခါရဆိုရင်တော့ရှိစေဝိမေငါရှိသေးလားတတပါသေးလားအဲ့တော့တရိပ်နဲ့အဆုံးတတ်တယ်မြင်တော့ကြောင့်ဘဝအဆုံးဥပကဝိကေအဆုံးသန္တရအဆုံးဆိုနှလုံးသွင်းရင်ရှေ့ဇာတိလာပါတော့မလားပုံစံမဲ့ဖြစ်သွားပြီပုံစံမရှိတော့ဘူးလေတပန်ဇာတိလာတော့မလားအဲ့အဲ့ဒါကိုဘုရားတည်းချာချာမြင်ခဲ့တာတော့ပေါ့မလားဆရာမကြီးရဲ့မြင်မှုလွယ်ပါမလားဘုရားလို့လေတသိချင်းကိုရင်းနေလို့ပါလို့မကြပါအဲ့တော့ဒီအဆုံးမတရားတော်တွေပျောက်မှာပေါ့အမှန်တန်ဆိုရင်ရတယ်ပြင်းမလို့လည်းမရှိဘူးအဆုံးမလည်းမရှိတော့ဘူးဟောမလို့လည်းမရှိစေကြွယ်သွားမှာပေါ့ဟုတ်ပါရဲ့လားဒါမို့လို့တရားမနာစာပေမတည်တုတ်တွင်မစားသိအောင်မမှတ်ပฏิပတ်กว่าဤငါမြတ်သာသနာ့ကိုရောက်ဘူးအိန္ဒိမှာဆိုရင်တရားလည်းမနာကြတော့ဒီတရားရင်းနေကြပါမလားအနာပြီးတော့ဇာပိနဲ့လည်းမှတ်မထားရင်မြဲပါမလားမြဲပါဘူး။အလွန်လဲဆောင်မထားပဲကျင့်လို့ရပါမလား။မရပါဘူး။ဒီဆောင်တဲ့မနဲ့ဒါတွေမတိပဲနဲ့နာမည်တဏှာတဏှာဥပါဒနာဥပါဒနာမဲ့ဘယ်ရှင်ပေါ်မှန်းမတိပဲနဲ့ဆိုကျင့်လို့ရပါမလား။မရပါဘူး။ဒါအကျင့်လဲမရှိရင်ကွဲပြီ။ဟောပါရဲ့လား။အိမ်ဒီမှာ9ယောက်9ယောက်ကွဲရင်တခါအိမ်ပေါင်းများစွာရက်ကွဲလဲကွဲတာပေါ့။မြို့လဲကွဲတိတ်ပြီလဲကွဲမှာပေါ့။အဲဒီဟောဖို့ပြောဖို့ကြည့်မစမ်းပြောပါမလားအဲ့တော့ဓမ္မဒါနဆိုတော့ကြည့်ပြီးဝန်တန်တာနော်ပိဋကဘာလည်းထိုင်ဖို့လို့ပိဋကမရှိဘာလို့ပါလဲပိဋကဘာလည်းဟောလို့မရဘူးလေအဲ့ဟောနိုင်ဖို့အားလုံးကလည်းပဲထောက်ပံ့ရရေးဒီမိရဲ့စကားကိုထောက်ပံ့ရတယ်အဲ့တရားနာပိဋကမျိုးလည်းရင်းနေရအောင်ပိဋကတွေလည်းပဲစူးစီးပြီးတော့တိုက်တွန်းကြရတယ်အားလုံးကလည်းပဲဒီတရားအရေးကြီးမှန်းသိတော့နော်ဟိုထက်တော့လူတန်းပြီးတော့စူပေါင်းပြီးတော့ဒါလည်းစားကြအိမ်လေးအိကြပြီးတော့ဒီတရားအတိအကျယူကြတာလေဒါဓမ္မဒနာပွဲကြီးပဲပေါ့ဟုတ်ပါဘူးလူတွေမကောက်နဲ့ဒီပန်းနာတကယ်တော့တွေးကြည့်ရင်တော့ဒီလိုအစီအစဉ်ဖြစ်ဖို့ဆိုတာလွယ်မှမလွယ်တာလူနေရာကျော်လောက်ကိုစူးစီးပြီးတော့ဝေးရမွေးရနဲ့စားတော့ပြီးတော့ဒီတရားနာဖို့ဆိုတာလွယ်ပါ့မလားမလွယ်ပါဘူးအဲ့တော့အမတန်ကိုပဲဒါတရားခိုင်ရတဲ့ပုဂ္ဂိုလ်တွေဘုလိုသာငါရက်တောက်တောက်ခံနိုင်ပြီးသူကြတန်းကြတာဓမ္မဒါနလို့ခေါ်တယ်။သူရောနှကောနာရတာနော်။
အဲ့တရားကြီးရင်ထဲရောက်တော့တတိကိန်းသွားရင်ဒါသာသနာပြုတယ်ခေါ်တာပေါ့လို့ခေါ်လဲသာသနာပြုတယ်ဒီတိတွေရောက်ဘယ်မှမလားဒီစားပြန်တွေ့ပါဘုန်းကြီးလည်းပဲတော့ပြန်သုံးတန်ကြည့်တော့မလွယ်ပါဘူးဘုရားဟောတဲ့အတိတွေပြိကံတွေမှာရှိတာကိုသူ့လိုအလုပ်ထဲမှာရောက်ဘူးလားလွယ်ပါမလားအစဉ်စဉ်ဘုန်းကြီးလည်းပဲတော့အကြိမ်ကြိမ်တမတ်တန်းနေလို့စဉ်နဲ့ပုံလေးထုတ်ပြီးတော့မှနားမနေတဲ့အကျူးသားတင်နေရတာအဲ့လေမလားအဲ့တော့အတိမှန်မှန်အကျင့်မှန်မပြောပါဘူးတင်ထားရနော်မမားစင်နဲ့နော်အမေးစရာရှိတဲ့အရှင်ဘုရားရဲ့အခုဟောစဉ်နဲ့ဒီတရားထိုင်တာနဲ့ဘလို့ပွာတာလဲလို့ချိုးလေးသိရင်တော့ရှိသေးတယ်နော်တိမင်းခွေထိုင်တာနဲ့ဟောစဉ်နဲ့ဘာလို့ခြားနာတယ်လဲအရာမထိုင်တရားဟုတ်ပါမလားလို့မေးတော့မေးမှာပေါ့ပြန်မကြနော်ထိုင်နာတယ်ပဲဘာလို့ရှိတာလဲလို့ပေါ့ပြန်မေးရမှာပဲထိုင်တဲ့ခါဘာလို့ရှိကြတယ်လဲမေးနေတယ်နော်ခီးစင်ရလို့လို့အပေါ်မရှိဘူးလေမိစိမိထားတော့ပြည်နေရှင်နဲ့ပြည်ဆက်သူကအစီအမလာဘူးသူပြီးသွားပြီနော်အဲမကြအောင်နေတော့ကြောင်းနားနေရှင်နဲ့အစ်တော်သူကအစင်တန်းလာပါမလားမလာဘူးကဲမစားတော့အနတ်ရတာပေါ်ပါမလားရဲ့လေးကမလာဘူးပေါ့ဒီစဉ်းစားမလာဘူးเนาะရဲ့ကိုမာတော့လာမှာပေါ့ဟုတ်လားပြည့်တဲ့ကံရှင်မကုန်ရှင်နှလုံးခုန်နေမဲ့စိတ်ပေါ်နေမဲ့ကိုမာဖွဲမိလို့လောင်းနေမနှောဒီပေါ်မနေဘူးလားဒီစဉ်ရှိနေတာပဲလေတရားထိုင်တာဒီအစဉ်ကိုပဲညံနေရှူတာပေါ့ဟုတ်လားအားဆန်းလေเนาะထိုင်ရမှာဆိုရင်ကိုမာကဖွဲမိလို့လောင်းတော့အောက်ကဖိထားတာများရင်ပူလာမှာပေါ့အင်းနဲ့ထူတာလာမှာပေါ့ဟုတ်လားလာလည်းပဲတကယ်တော့ဘုရားပြည့်တဲ့ဉာဏ်ကြီးလိုက်တော့တတ်တဘောတွေတိတာတတ်သွားပါလားအဲ့ဒါရပ်ပါတောင်းဆိုစရာမလိုဘူးနော်လာလာကျင်တယ်တောင်းဆိုစရာမလိုဘူးဧကလမချက်မနောပွန်တာမှမသိလို့ရှိရင်လက်မခံနိုင်တော့တရားရှုကိုမနေနဲ့တော့မထူတော့ဘူးအဆက်ကဆက်နေပြီလေဟုတ်ပါလားအဲတမာရီတော့ဖြစ်မယ်ကုသိုလ်ဖြစ်တယ်ဇမာတော့ဖြစ်မှာပေါ့ဒီအဆက်ဆက်တာမှနားမလို့လက်မခံနိုင်စံနေလည်းမကြိုက်တော့ဘူးလေအမလန်ဒီမှာဖြစ်ပြီးမနောတကားပွင့်လို့နောဖြစ်တယ်လို့ဘုရားအသေးချာဟောပြီးသားပြဇာဝဉ္ဇဉ်နောက်လည်းမနောဝဉ္ဇဉ်ဖြစ်တာဘုရားတရားဟောပြီးသားနော်ဒါမှနောက်စိတ်ကအမှန်တည်းရှုမှန်မှသာလေဒါဆက်တာပြတာရှိမှာပေါ့ဟုတ်ပါလားအဲ့ဒါမှနေတန်မမနေတော့အမှန်တမိနတ်မတော်ဘောလည်းအမှုရာတဲ့ဘောရင်းနဲ့အမှုရာအိန္ဒုနီကျွန်တော်ခမည်းမြတ်တော်ကိုပြောလားငါတို့ပြောလားတရားမဲ့ပါဆောင်းကြီးဒီမြင့်နံတင်နေဆိုရင်ညာဘလို့ပောက်တော့လဲဆိုတော့မှာဒီအဲ့ဒီအဆက်ကလေးပါဒီခုနစကားတွေပါသွားတာအဲ့မှာငါရှိတာလို့ရှာတော့မှာအမှုရာဒီတသဘောညာငါမှုကြောင့်မြင်သွားကြတာမခံနိုင်ဘူးဆိုတာငါထင်လို့မခံနိုင်တာလို့သိသွားကြတာဟုတ်ပါလားစားနဲ့ကြိုက်သွားကြတာငါမှုကြောင့်ဒီလိုဝေယတနာပေါ်ရောလွတ်သွားရောဟုတ်ပါလားအဲ့အဲ့ဒါကိုတကယ်မြင်သွားကြတာဆိုရင်ပြင်းပြင်းထန်ထန်နဲ့တွေ့သွားကြတာဒီစက်ကိုဒီလိုမတင်ပေးနဲ့ဘုရားဟောတယ်မတင်ပေးနဲ့လွတ်ပါမလားနားလည်မလားနာတာနာနေမှာပဲဖောက်တာဖောက်နေမှာပဲလေရက်တော့မမရတာဘုရားလည်းခါနာတာခါနာမှာပဲဝန်သွားတာသွားမှာပဲရက်လို့ရလားငါနဲ့မရောပဲနဲ့သူကသုံးတတမြင်သွားတော့မှလွတ်တယ်ခေါ်တာဟုတ်ပါလားထိုင်တဲ့ပုဂ္ဂိုလ်အဲ့ဒါအဓိကနော်ဘုန်းလေးဆရာဘုရားကြီးလက်ထက်ကလည်းပဲကြောင်းပါထိုင်ကြတာတဲ့ထိုင်ပြန်ကြတော့ပါမင်းများလည်းပဲပတ်စံကြီးတဲ့လူတွေပါကြတော့သခိုးရဲ့ခုံသမားတွေဆိုထိုင်တာလည်းပြိုင်တာပဲခုံတော့တင်းကနေထိုင်မယ်တင်းနေဦးထိုင်ပြအဲဒီသသားလျှောက်တဲ့ဆောင်ယူသူဗျာဆိုတော့မထိုင်ရတဲ့မသားကောင်းလည်းမပြောပါဘူးအဲမလို့ညံမလာရင်ကံလို့မှတ်ထားရမယ်ညံမလာပါလေထိုင်တာထိုင်သူတော့ကံဖြစ်တာကိုလည်းသိမှဖြစ်မှာပေါ့ကံနဲ့နေလို့ကတော့ဘုံတော့မှမထွက်နိုင်မှတေးကြတယ်အမောလားအဲ့တော့ကုသိုလ်တော့ဖြစ်မယ်လမ်းတယ်မှာမဟုတ်ဘူးလေဒီမှာလမ်းလုံးပေါ့နည်းနည်းကြရနော်အဲ့တော့ဉာဏ်နဲ့ကံနဲ့ဒီအဆက်ကိုခွဲတတ်ပါစေမခွဲတတ်ဘဲနဲ့ထိုင်နေလို့ရှိရင်တော့ပြင်းပန်းလိမ့်မယ်အမောလားကြာတာကြာတာပဲမဆိုင်ဘူးနော်အဲ့ရထိုင်နေလို့မလို့မပြောင်းဝင်တဲ့တဏှာမရှိလို့သွားမလုံးနဲ့ပြောင်းရင်တဲ့တဏှာမပြောင်းရင်တဏှာမရှိလို့သွားမလုံးနဲ့တဏှာဆိုတာကအမြဲမှအဆက်လေးဖြစ်နေတာကိုယ်ရှင်စဲမှလည်းပဲတက်တက်တာတာဖြစ်နေလည်းပဲငါနဲ့ရောရင်တဏအစရှိနေတာပဲအာယုံတတ္တဝတိမြင့်ဤတဏပဲဟုတ်ပါလား
ဒီမြင့်မြင့်ဆက်ကိုပြန်ကြည့်ကောင်းငင်ပြန်နေနေရတဲ့ဘဝနော်စိတ်ကြံတည်တယ်ဘာမှမလိုချင်ဘူးဓမ္မတဏှာရှိတော့ပြန်မဖြစ်တာခန္ဓာငါးပါးပြပြမှမတည်တာဟုတတ္တဝထင်းမိငါထင်းပြီးတော့ပါပါလေးဆက်နေတော့ကြောင့်မဟာကုသိုလ်ပြန်မသွားဖြစ်တယ်ဟာမို့လဲနာရဉ္ဇနာမရှိဘူးနော်ဘာမှမလိုချင်တော့လည်းပဲတဏှာအဆက်ကချုပ်စဲထုစဲမှာကိုရှိနေတာမတည်မှမတည်ခဲ့တာဟာမို့လဲနည်းလေပြီနော်တော်ကင်းပါပါနဲ့ဘုရားသနာထောင်းပြီးရှူစဲမှနေတံမမနေတော်မန္တမီနာမိတော့အမူအရာလေးမှမရှိဘူးလားအဲညနာအမူအရာကိုယ်မျိုးအဓိကထားပြီးတော့ငါလို့မပြောကြအောင်ခမရပိုင်နဲ့မပြောကြအောင်တတ်တော်မူပဲနဲ့တိတ်နဲ့အတိတ်အစားထိုးဆုံးသက်ဖို့နှလုံးသွင်းနေတော့တည့်ပါပြီဟုတ်ပါလားအိမ်အောင်သွားကြရမှာနော်ကောင်းပြီဒီတော့ထိုင်လဲပဲထိုင်မှညံမလာရင်ခံဖြစ်တယ်အဲ့နဲ့ညနေမခွဲတယ်လို့ရှိရင်တော့အချိန်ကြီးကောင်းလားအဲ့တော့ဒီပြီးပါတယ်ကြိုးစားကြနော်ကြိုးစားလုပ်ကြနော်ကောင်းပြီအတေကန်နေ့မှာတော့အကြီးကျယ်တန်းတိုက်ခိုက်ရမရှင်းသေးပါလေတေမေယောဂါလာရင်တုတ်လို့လည်းမရတော့ဘူးမွန်းကြံနေပြီအဲ့ကြတော့ကံဖြစ်တဲ့ပုဂ္ဂိုလ်မတတ်တာဘူးဒီယောဂါပျောက်ရှင်နေတယ်ပျောက်ရှင်နေဆိုတော့တက်ရကြပါပြီဈာန်နဲ့ယောဂါရပါမလားမရမနိုင်တော့ဘူးသူ့တော်အရှိအတိုင်းတတ်တော်လုံးဝမရှိကြောင်းအမှန်သိထားမှပိုင်ထားမှရမှာဟုတ်ပါလားမျက်နှာအမူအရာကုန်များရှိသည်အကောင်တတ်တော်ဟုတ်လားငါလိုပြောလားအဟောင်းလားအတ္တတလားသိစေတတိနဲ့ရှေ့ဆက်တာလားအဆုံးတတ်တာလားအဲ့တော့ပိုင်အောင်ကျင့်ထားပါကြွကြောင်ကျင့်ထားကြပါနော်ချိန်ခံများကဝါထားပါအချိန်တော့အလုကအချိန်ကအပြည့်ပြည့်လိမ့်မယ်ဟုတ်ပါလားဘုလုံးမှာဝရမှာနော်ကောင်းပြီနော်အဲ့တော့ဒီနေ့မှာဘုရားရှင်ကိုရောမြတ်ကြီးရဲ့ညံတော်နဲ့အံပြန်ကိုပဲနူးညံ့တဲ့မနှောမှာပေါ်တဲ့အဆက်ကိုမြင်ခဲ့တာပါလို့မှတ်ကြပါဘုညာနဲ့ကိုရောမြင်လို့မထင်နဲ့ဟောပေါ့လားမရဘူးလို့မှတ်တယ်နော်အဲ့တော့ဘုရားကိုယုံကြည်ပါလက်ခံတယ်အောင်ကြိုးစားရမယ်နာတရားနာညာသာဟောပါ့မလားကောင်းပြီနော်အခုဘုရားပူဇော်တဲ့ခံမှာဒီဟာကိုဘုရားဥဒ္ဒရနဲ့တူညီကြရမယ်အဲ့မဲ့ပူဇော်ကြအောင်နော မြင်ကုန်းဆိုတော့ဘေးကလူရွတ်ဖတ်ပူဇော်လို့ရှိရင်လေရွတ်တယ်ဖတ်တယ်မပြောဘူးတဲ့မတမောင်ကြီးဖွင့်ပွဲဆိုလည်းပဲဒီတုတ်တိုင်းကိုထာပနာရမယ်လို့သူတုတ်တယ်နော်လိုင်းနေရတက်တည်ကိန်းတော်ကျောက်တွေမကောင်းရင်လည်းဒီမလင်ခွေးပြီးတော့အသေးချာအောင်ပြုကြနော်မနှောအဓိကပါပဲအာမေနမောတတ္တကာထာ၃ကြိမ်ဒုစုပူဇော်ကြရအောင်အမောတတ္တဘဂဝါand
ရှင်မြတ်တို့ဖရာမြတ်စွာဘုရားရှင်ဟာရည်မှန်း၍ထို့လိုအပ်သောဥဒိတရုပ်ပွားတော်ရှင်မြတ်ကြီးနှင့်တကားမေတ္တာတော်အပြည့်ချွင်ညာပြီးတော့တတ်တော်မွေးတော်သူအားတတိယဉာဏ်အလင်းတပံချမ်းရံပြီးဘုဒ္ဓဗိတိကမင်္ဂလာဖြစ်ပူတော်ညာအလုံးငါဘုရားရှင်ကိုယ်တော်မြတ်ကြီးဗောဓိပင်ကြီး၌အလုံးစုံသောကိလေသာအပေါင်းတို့ပေတအောင်မြင်တော်မူပြီးတဲ့နောက်ဆက်ကိုခြင်းမြောက်သောပြစ္ဆကနာအဆုံး၌စိတ်တော်မှဥဒန်းကျူတော်မူခဲ့သည်အနေကဇာတိတန်တရာအစဖြာသောဥဒန်းအောင်ကထာကြီးဟာသုံးခြင်းနှုတ်မှဖွင့်ရဥဒန်းကျူသောအောင်ကထာကြီးဟာသုံးကထာရံရပောင်းဖြတ်ထွက်စီသောဖယံဉာဏ်တော်ကျက်သားရပဋ္ဌာန်းဒေသနာအခြင်းက၃ခြင်းခုံတော်ကိုယ်ရန်အာယုန်ခံ၍ကိုခြင်းပတ်ပူဇော်ကြပါသည်ဖယံဥခိမန္တနဥဆောင်ပြီနော်အနေကဇာတိတန္တာရံတန္တာဝေဒံအာနိဗ္ဗိတံကာကရကဝေဒံတောဒုက္ခဇာတိပုဏ္ဏပုဏ္ဏကာကကရကဒိဋ္ဌောတိဘုနာကေကံနာကတိသဗ္ဗတိဘာဒုကပကကာကုတံဝိသင်္ကတံဝိသင်္ကရကတံစိတ်တံတဏနံခယမိစကအနေကဇာတိတန္တာရံတန္တာဝေဒံအာနိဗ္ဗိတံကာကရံကဝေဒံတောဒုက္ခဇာတိပုဏ္ဏပုဏ္ဏကာကကရေကဒိဋ္ဌောတိဘုနာကေဟံနာကတိသဗ္ဗတိဘာသူကပေကကာကုတံဝိသင်္ကတံဝိသင်္ကရကတံစိတ်တံတဏနံခယမိစကအနေကဇာတိတန္တာရံသန္တာဝေဒံအာနိဗ္ဗိတံကာကရံကဝေဒံတောဒုက္ခဇာတိပုဏ္ဏပုဏ္ဏကာကကရကဒိဋ္ဌောတိဘုနာကေကံနာကတိသဗ္ဗတိဘာသူကပေကကာကုတံဝိသင်္ကတံဝိသင်္ကရကတံစိတ်တံတဏနံခယမိစကသာဓုသာဓုသာအနည်းပြန်ဆိုကြည့်ကြရအောင်နော်တက်ကလေးရောက်ချထားပါတက်တာလို့နားရအောင်နော်ဘုရားရှင်ကိုယ်တော်မြတ်ကြီးလေးတင်ချေနဲ့အမတတဲ့နဲ့ဩဇာပြုရာဇနီးသားဒီအင်္ဂါကြီးငယ်အသက်ပါပြည့်စုံပြီးတော့အာမျိုးကြီးဖြစ်ခဲ့လို့လက္ခဏာတော်32ပါးနဲ့တကွဘုရားဖြစ်ပြီးတဲ့အချိန်နဲ့စိတ်တော်ကဦးစားကျူကိုလို့မှန်းဆထားပါပုဏ္ဏပုဏ္ဏံဘဝတန္တရာဖန္ဓာကနိခန္ဓာဝိဇ္ဇအမြင့်မပြတ်နိုင်မေသာတိယောနီလေးတွေလက်ပဖွေလျက်သာတိဥမာမိရဲ့ပဋိဌံတိသာအိမာမိရဲ့ပဋိဌံတိအနိမမိတဲ့ပဋိသင်္ဍိဥပပတ္တိပဋိသင်္ဍိဟုဆိုအပ်သောယောနိလေးတွေလက်ပတ်ဖွေလျက်တန်ဒီဆွေမိဒီနေဖြစ်ပွားခဲ့ရခြင်းသည်
ทุกขตันติสาติขันธาสิกะปยาติสารามรณารุมกวาณัสเสวนิสเสยิตะตะฉันนะมะหุปาเวลัญสวาญุนวันปิมปะสิยะละบาปิเปบวายายะนอกซงนอกภาเวฉันนะเปียวเปียวอุณาติเนอะสงตัยอะระเตภาไลตีไลเนบวายะสวาอีวาอีจีวาอีเนนอกซงนอกญีจีเปเมตตาบาเปเปมันไลดาสาธิปุมะเอมะสาธิกุมะเอมะตัตตมะทุจังคหกาลกังโอมิงไบเนนามิงไบเนติมิงไบเนตุสะจะนัยทุกขะชะลิขันธะเอ็งโกจิงเยจูกุติสร้างลุติอะจังยันตมุริยะติสสาภิตังตัณหายอกจะละธัมมาโกวะตังมาริยะตัณหาโกทิกะทาปิอุทานจุระตะเวตันโตญันภิมวยฤชาภวีเกตောพะยะอะลยาตุญะงาติอะนิวิตังอะนิวิตันโตติงโหมิณัยญัมมันตังโหปัยมัยติติมยัสสิเกติติภิยิอะนิวิตังอะนิวิตันโตติงโหมิณัยญัมมันตังโหตัมปานุกเวมยัสสิติภิยิปาหมิตัมปาละมะปิสุวะญัมเนี่ยมะป่วนละมะตุ่ยหูอะเนกะသာတိတန္တရာဖြစ်တုံပြည့်ပြံဘဝများသာတန္တရာကလပလုဝတ္တုမကြည်လည်တာပြောတာပါတန္တဝိတံခန္ဓာငါးချက်ဒုက္ခဆက်ကိုကြောက်လျက်ပင်လင်ငါမဲခင်မဲတန္တရာဝတ်ချရဟ၌မယမနာတပါးပါလင်ေသွာခြင်းနိကယလနေမိယဟလူပဲတဲ့တခါတရားနမီရေဖြစ်မြမာကြီးရေဖြစ်စကြမီရေဖြစ်တခါတရားလည်းတဏ္ဍဆက်မအလဲမာလို့တောင်းစားဖြစ်တဲ့ကံဖြစ်ရဝေးဖြစ်လိုက်နွားဖြစ်လိုက်ဝဲဖြစ်လိုက်အဆုံးဆန်းတဲ့ကျင်လည်းကြရပြန်တွေးပြီးမြန်မာလိုက်တာတဲ့ခုတော့တွေးပြီအာကာရကအိုမင်းပိုင်နဲ့နာမင်းပိုင်နဲ့ဒေမင်းပိုင်နဲ့သူစေချက်တိုင်းဒုက္ခရှယ်လေခန္ဓာအင်းကိုကြီးကြီးကျိုးကုန်သည်ဆောက်လို့သည်အကြောင်းရင်သမှုရိယတစ္ဆာဖြစ်သောဟေတဏယောက်ကြလက်တမန်ဒါနိဣဒာနိဖယားဖြစ်လာယခုအခါ၌သောတေဟုထိတ်ထောပညာသက္ခုတပိညုဖြင့်ယခုခြင်းတည်းလင်းလင်းမြင့်မြီအတ္တိဖြစ်ပေ၏ပညာနှင့်လေတပိဋကဉာဏ်တော်ယူညာဟုတ်ပါမလားသိခြင်းကြီးနိုင်လို့ပါသန္တိနိပုဏ္ဏတဖံခေဟံအတ္တဘောတိဟုသောခန္ဓာအင်းကိုနဂဟတိတင်မပြုရတော်၏ဒေတင်တနာယောက်ျားလက်ဓမ္မဤအပါတကုမကျွင်ခမေဥသောအလုံးစုံကုန်သောဘာတုကခိုင်မာတိသောခန္ဓာအိဤဘုံကုံမြောက်တည်ဟူသည့်ထောက်လျောက်တိုင်းများနေသူသည့်ကိလေသာတရားကိုလေဘဂဝါဒနာအငွေ့အသက်နှင့်တကွ
အနုတယတတ္တိကျမ်းမဲရှိအောင်စီစီကြီးညငါချိုးဖြစ်အပ်ပြီအတ္တမဆိုတာကအိသောက်ဆရာကြီးတက်သားကြီးရမကြီးတိုင်နေမပြေးပဲနဲ့ဆောက်လို့ရပါမလားဟုတ်တယ်ခန္ဓာငါးပါးအပေါ်မှာအမြင်မှားထားတဲ့တတ္တဝတင်းနဲ့ဒိဋ္ဌိမရှိပဲနဲ့မာနရှိပါမလားတဏှာလာပါမလားအဲ့တော့ဒိဋ္ဌိမာနဆိုတဲ့အမြင်မကိလေသာတွေကိုအငွက်တဲ့တတ္တိမကြအောင်နဲ့ဖြတ်ချလိုက်တဲ့တဏှာလာခွင့်ရသည်လားဒါဖြတ်ချအပ်ပြီတဲ့သဟာကုတ္တသစ္စာလေးအိဒိဗ္ဗံတွင်ကိုမြင်ငွေမပေးဝေးတဲ့ဝေအောင်အေကန်လက်တဟပိတ်ကအဝိဇ္ဇာတိဟုသောခန္ဓာအိအထွတ်မှန်ခြင်းကိုလေဝိဇ္ဇာဆိုတာစိတ်မှရှင်တဲ့အလဲလားအမောင်လားဟုတ်တယ်မပြတ်မှောင်နေတာလေစိတ်မြင်ရတတ်သွားခြင်းမှောင်နေတာပါတဲ့ဒါကတတိအားဖြင့်ဣလိတတိကုန်ခံမအမောင်ကုန်တာပါတဲ့ဒါအထွတ်မှန်ခြင်းကိုလေဝိတင်ခန္ဓာအရတမေညံတန်လေဖြင့်မောင်မောင်ကြီးမငါဖြစ်ချာအပ်ပြီစိတ်တန်ကိလေသာဟုယူငြိကြီးကိဝေဖြူလွင်ငါဖရာဤစိတ်အစဉ်သည်ဝိတင်္ခာရသန္တရာသကွင်းဒုက္ခကဝေမလူကိယမန္နနိဗ္ဗာန်သို့ဝကထွက်တဲ့ဉာဏ်တဏ္ဍမလားတော့အတံအာယုံမျက်မှောက်တန်တိဒ္ဓတိတ်တိပေါက်တဲ့ဖြင့်ဆက်ရောက်တဝေမိလေပြီအဟံသုံးလောကထွထာငါဖရာသည်တဏ္ဏံခယံတဏ္ဍတရားရာရှင်ပါတို့၏ခုံခံရာမှန်အသွေခယဉာဏ်သုထမေဘုသူခတောသကဝါယိုက်ချောင်းတိုင်တဲ့တောင်းမှနတ်ပေါင်းမြတ်မှကောင်းတင်ညာသည်ရဲ့ဤတာဝံမြောက်ငန်းဆက်ရောက်ခဲ့သည်ဒီတကားသာဘုရားဥဒန်းကြီးရဲ့ခန္ဓာများဥက္ကမနဲ့ဆောင်းပြပါအောင်နော်ရရဝေဘန္ဓုဂိုဒီဓမ္မာဟာဒဘိနောဇာယတောပြမနန္တာအထန္တကင်္ဃဝေဘာယံဒိသဗ္ဗာယတောပဇာနာတိတာဟေတုဓမ္မာယရဝေဘာရုဘုံဒီဓမ္မာအာဒဘိနောဇာယတောပြမနတ္တာအထသကင်္ဃဝဘာယံဒီသဗ္ဗာယတောခယံဘိစယာနံအာဝေတိအဝေသာမိစယသင်္ခါရသင်္ခါရပိစယဝိညာဏဝိညာဏပိစယနာမရူပံနာမရူပံပိစယသလာယရဏံသလာယရဏပိစယဖတ်သောဘာသာပိစယဝေဒနာဝေဒနာပိစယဒနာဒနာပိစယဥပါဒနာဘုမာဒနာပိစယဘဝဘဝပိစယဇာတိဇာတိပိစယသရမရဏဒုက္ခပရိဒေဝဒုက္ခဒေါမနဒုဘာယတာတံဘဝန္တိဧဝမေတ္တာကေဝလန္တာဒုက္ခံတ္တာသမုဒေယောဟောတိအဝေသာယတွေဝအတေသာဝိရာဂနိရောဓာသင်္ခါရနိရောဓော
Nengara nirodha vijnana nirodho Vijnana nirodha namarumba nirodho Namarumba nirodha dalayarena nirodho Dalayarena nirodha pada nirodho Pada nirodha virana nirodho Vedana nirodha dana nirodho Dana nirodha umbadana nirodho Umbadana nirodha bhava nirodho Bhava nirodha zadi nirodho Zadi nirodha zada marana Doga paridewa Doga domanadu bayada nirozandi Ewa medada gewalada doge kandada nirodo hodi Yada ewe madu bodhi dhamma Andambino zayendo bhyamananda Virumayan dejandi marandina Duriyova obadaya mandalika Andambino Tatang aya gile na dogo Konga ze dando Adama viriyane Yezong do mube chado Saye do Ayong lekana miyara marugo Seja dije Abana kai zame saiho Sai zai zu zu etu miyam miyam Shua adam vitado Pyamanada Lidin shene Kabandate du kalambalu Seva do barmiro bangdu gu Pshyajinra mugendhi pshyajwe Ozaambhiva dhamidhane Sani maya inga jinga Adhago bhenbe zonjwe Pshyajinra mugajinja Yadho tongzanabhado Yau jamya lakhanane Yezong do mudo ngapaya Yara jenga nai Hawe sense Dhamma Bori mbegiya daya Dongze kuna bandhu di Bandhu bawondi Tinsha madwe bhibo yue lage libi Atanda todo tinsha madwe bhibo yue lajinjau Duriyo yugandu dhamsoma Bodhundwemyo Urimudo shini mindi Andalikam Hazarabhyengongenjigo Obadhyan do'iwa Mimi yongjitatang alinyongpye Amai mongo pyogwenywe Tunlin Daupa Nambi Dagadu Ewa Mewa Idu Dalin Maradena
အလုံးစုံသောယံအပေါင်းမှန်ပေါင်းတို့ကိုမာရသေးနံကိလေသာမံမေဇုမံအဘိသင်္ကာရမံဒေဝဗုဒ္ဓမံကိလေသာမံဟုသောအသောယံအပေါင်းမှန်ပေါင်းတို့ကိုမာရသေးနံကာမပြေရေမွန်တေပိနေလူရှိတနာအိငိုက်ခါဖြင့်ဘယပိတို့ယုံမှုကိစ္စဘဲကွာကျေစုပြောမြွှေရန်အတုကန္တနာစေဘာပြတိမကြမစေစေဘာဒီဘုသောယံပေါင်းမပေါင်းတို့ကိုဝိရုမယံဝိရုမယံတော်သဗ္ဗေညုဒါညံတော်လင်းရောက်ကြည့်ဖြင့်ချောပြေနေနေအောင်မြင်တော်မူသည်ဖြစ်သည်ဖြင့်ဒိဋ္ဌိတိသုံးလောက၌ဖယားဖြစ်သောကောင်းစွာမသွေရောက်ရှိတော်မူခဲ့လေပြည်တကားသာဓုသာဓုသာဓုဒီကဲ့သို့ဦးရန်ကြည့်ပြီးတဲ့နောက်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်သူတည်းတတ္တအနေနဲ့ဟောဒီပြင်းကြီးရဲ့အရှိမြောင်ကရက်ပြီးတော့ဟောဒီပြင်းကိုပြန်ပြီးတော့အမတ်တရက်လေးရဲ့မမိတ်သားမြစ်ကြီးပြင်းနဲ့ဖွင့်ကြည့်ပြီးတော့ခொနည်းပန်လုံးဖွင့်စားတော်မူခဲ့ပါတယ်တဲ့ခொနည်းပန်လုံးဖွင့်စားတော်အဲတတ္တယတတ္တဟကတော့ဟောဒီပြင်းနဲ့ရက်တော်မူရာအကျံအနောက်နဲ့အရှိအတောင်60တဲ့ဒီပန်းစင်းပြည့်တဲ့ခြင်းဉာဏ်လည်းမဲ့ဒုလခောက်တော့ခြင်းဉာဏ်ရှောင်ရင်းနဲ့ဖွင့်စားတာကခொနည်းရဲ့တဲ့အဲဒီခြင်းမျိုးတတ္တဟနတ်တို့ပန်းစင်းပြည့်တဲ့ဇာနာကရရွှေအိမ်မှာပြီးမှခொနည်းဉာဏ်ပွားများရာနောက်ဆုံးပြည့်နန်းနန်းထူးဆန်းတဲ့ပဋ္ဌာန်းကျမ်းကြီးတဲ့ကျွန်တော်ပွားများတော့မဟာရယအခြေပြုလေးရဲ့၆ပြားတော့ရောင်ကြီးတော်တို့ဒီနေထောင်လက်အထာပြမနာဟောနဲ့တာလွန်လေးရဲ့အထက်ပွင့်မဆတ်အောင်တဲ့ပြန့်တက်တော်မူခဲ့ပါတယ်တဲ့။ဒါဘုရားရှင်ပဋ္ဌာန်းဒေသနာတော်ကြောင့်ဇလုံးပြင်းပွားများတော်ကြောင့်သူလေးရဲ့ပူဇော်တဲ့ခံမှန်တဲ့ပဋ္ဌာန်းအမုန်းဆိုတာရှိပါတယ်။မင်းတို့ဆိုတာဘုရားကြီးတို့ပူဇော်လေးရှိတဲ့ဓမ္မစီရဥမ္မာကြီးရေးသားတဲ့ပဋ္ဌာန်းအမုန်းတဲ့ဒီခொနည်းခொနည်းခொနည်းဌာနဟုတတ္တတတ္တနဝတာလီကိညာယီလို့ဆိုပါတယ်တခါအစုံလေးကြီးခိုင်နေစီဆိုရင်တစ္ဆာဒေဘာကိုသိမြင်တာလို့နားနဲ့ထားရမယ်နော်တောက်တာပူဇော်ပြီးမယ်တတ္တလို့နားပါနော်ဒါလည်းအောက်ချတာရပါတယ်ဘဂဝန်ဘုံငိုင်နှုံးပြိုင်တူခင်အဖက်กว่า၍ဆက်ကြံမင်းအစီပြေကြီးဖြစ်တော်မူသောဒီဘဝပါရဂုဘယံမူရှင်သောမြတ်ဘုရားကြီးသည်ငါးပါးမှန်နှင်အလင်းပွေထွတ်မြေတမှုဝေယောလံမောဇာဘတုံတုအစုံလေးလီခိုင်းနေသည်ဟုလမ်းမီဆွချွေ၍ခယဝေဝစ္စမလွတ်ထွက်တော်မူပြီးနာတတတတနဝတံလီက
给呀一片可米表在那木的阿看亚拉那个拉阿达哈维他们那些的梦呢都三年的晚你总变把他见过桃蓝牛空水年的轮里的羊牛羊肥水碰到切的片在北路修门村摩龙的边为黑暗南北亚的美满山南的微微有雪泥飘阿苏苏推线的夜你忙要爱推了呀西推了的路悠悠别的弯弯要用唱三个人的夜老个人的夜面都偏乱欧城那么个里的地要你的不爱你推卸的路路的夜没有过那么的夜爱叫你的梦天一个一个把他拿过那样出现别把他过学了多年的带他妈的盼的来片他该来比大抓谁来拿出来别片就把他谁不做家把工作如果那个阿罗不说咱们呢嘿嘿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 无门内个呀没在哟不给咱的没在哟没在咱的没在哟阿弟问那没在哟阿妈没在哟为爸爸没在哟阿爸爸没在哟给了一样没在哟阿那没在哟没个没在哟阿姬别在哟那姬别在哟维格达别在哟阿维格达别在哟阿姬别住别在哟阿兰玛那别在哟阿迪巴迪别在哟阿南达达别在哟达玛那达达别在哟那扎达别在哟一呀咪呀咪呀哟你的呀咪呀哟我把你的呀咪呀哟不理咋的咪呀哟咪呀咋的咪呀哟阿弟问那咪呀哟干嘛咪呀哟为把个咪呀哟阿爸的咪呀哟给你的呀咪呀哟萨那比萨哟麦嘎比萨哟南比欧达比萨哟威比欧达比萨哟阿吉比萨哟那吉比萨哟维嘎达比萨哟阿维嘎达比萨哟迪耶鲁比萨哟阿兰曼那比萨哟阿迪巴迪比萨哟阿南达达比萨哟
ဓမ္မနန္ဒရမိဇယောသာသာဒမိဇယောဣညာမိညာမိဇယောနေတယမိဇယောဘုမ္မာနေတယမိဇယောဘုရိသာဒမိဇယောဘိသာသာဒမိဇယောအာသေးဝနာမိဇယောကံမမိဇယောဝိပါကမိဇယောအာဟာရမိဇယောဣန္ဒရိယမိဇယောဇာနာမိဇယောမေကမိဇယောတံပိယုဒ္ဓမိဇယောဝိပယုဒ္ဓမိဇယောအတိမိဇယောနတ္တိမိဇယောဝိကရာမိဇယောယောတိသာဓုသာဓုသာဓုဖေယဖေယအစုစုပူဇော်ကြအောင်နော်အလုံးမဲတန်ဘုဒ္ဓေကာထာရတယ်မလားကဲပူဇော်ကြအောင်နံဘုဂေအရာဝိတ္တသာဒွါရတိသာသဟတကေမေသာတ္တသာသနိနမမိတိရတမဟာအဘေကဝလူကကင်ကအနန္ဒနေဂုရဇိနာဒေသဓမေသာတံကင်သာအရရေနာနမမဟာသဗ္ဗဥပါဒဝေအနေကအန္တရာယမိဝိနာသန္တုအတိတံတော်ဒီခါကတော့ကြီးကဖာကြောင့်သူဘုရားကြီးပါတယ်လေလေ့လာကြည့်တော့မြတ်စွာဘုရားရှင်ကောသမရှင်တော်မြတ်ဘုရားကြီးရဲ့ထတ်တော်မူတော်ကိဝေယဣဌာနံ၌ကျေးဇူးတတ်တယ်တဲ့ကျေးဇူးတတ်တယ်အထမကျေးဇူးတတ်တယ်ဆက်ကြည့်တော့တဲ့ရှင်တော်မြတ်ဘုရားကြီးအလောင်းတော်ဘဝအလောင်းတော်ဘဝသင်္ကျင်20နှစ်ကပါတသိန်းတဲ့အဲ့ဒီမှာတဲ့ကျေးဇူးဆက်ခံကြရတဲ့ဘုရားများသည်ငါးသိန်းတသောင်းနှစ်ထောင်နှစ်ကြီးနှစ်ခုနှစ်စုတဲ့ထိုဘုရားမြတ်ကျေးဇူးတတ်တရားဤဌာနမှာဆက်ဆက်နေပါတယ်ဒီကေရှိနေပါတယ်ဒါကအဆက်ဆက်ဆက်လိုက်တော့သမုဒ္ဒရာတည်းစမကတော့ဘုရားရှင်တို့ရဲ့ယေရှုတော်ကြီးတကယ်ဆက်ဆက်ရှိနေပါတယ်တဲ့။အကလုံးတွင်ပြီးပူတော်တာဖြစ်တာကြောင့်အမတန်ကိုပဲကုသိုလ်အားကြီးလို့သဘောကြည့်တာပါလို့ပတ်ကြပါ။ဒါပူဇော်ကြရအောင်နော်ထောင်ပေးပါဦး။အထဝိတံသုံးပါဘဝသုံးလောကတွင်ညာနာယံဘေအံဘိတေဖြင့်နရေရှိသူကုန်သောသံဗုဒ္ဓေသာတဇောင်ဗမညာယံဝါဖြင့်ဒေသာတွင်လင်းတရားမင်းတို့ကို၎င်းတွာရသင်သာသဟတကေနိဗ္ဗာန်ကိအောင်သံဝေလျောင်းတော်မူကြကုန်သည်တသောနရောင်ကုန်သောတန်ဗုဒ္ဓေသာနေယံဗမညာယံဝါလာယံဗမလာယံဗမညာယံဝါဖြင့်ဒေသာဝိမြောင်းမြတ်ဘုံကောင်တို့ကို၎င်းတရားမြင့်တို့ကို၎င်းဘေဇာတရတရသာသနိကောင်းတိုင်းစကြဝလာဘုံဝါယောင်ရှိငါသိငုံသောတန်ဗုဒ္ဓေသာနေယံပမညာယောင်ဝါဖြင့်ဒေသာဝိတ္တိမြံမူနေတို့ကို၎င်းမေယ
မဂံဗျာရိရောတုတိဒိရန္တဟောခေါံယရဏမြတ်ရင်ကဖြင့်နမမိရှေခောကရောဂါဟိမြတ်စွာဗျာသာဓုသာမြေတွင်၌သမုဒ္ဒရာသမုဒ္ဒရာယသမုဒ္ဒရာတွင်၌ဝါလုကရှိကြကုန်သောသဲစုတို့သည်အဘေကနေကြပါသေးကုန်၏နေကုတာဘုံသာသိမ့်၍ငြိလေကြကုန်ပြီတော်ဇေနငါမအောင်မြင်ဘုရားရှင်ကိုယ်တော်မြတ်ကြီးတို့တိကအနန္တသင်္ကြာကနရေတွဲမှန်တော်လေသုံးခန္ဓာမြောက်မရောက်နိုင်ကြပါကုန်အရှင်ဘုရားဒေဇိနေသာဒုဗျာရှင်ကိုယ်တော်မြတ်ကြီးတို့ကို၎င်းဒေတာဒုဗျာရှင်ကိုယ်တော်မြတ်ကြီးတို့၏ဓမ္မေသာဟောကြားတော်မူအပ်သောတရားတော်မြတ်တို့ကို၎င်းတန်ခေသာတပိသာသံဃာတော်ရှင်သူမြတ်တို့ကို၎င်းမေမကံယုံနံနှပြငါကန္တာကိုသူငါမေကိုဖျားပြီးတော်တို့သည်အရရေနာအရရံကျုံနမသွေယုတိလစွာနမေနမမိစေဗျာလေဆုံးရပါတုံတို့ရေယုံညိုကျုံလွန်မြန်တို့လည်းရဲ့ရှေခောကရောဂါဤမြတ်စွာဘုရားသာဓုသာတိဘုနာကြီးမသောရှင်တော်မြတ်ဖေယအန္တိဘုနာတရဖူဆောင်းတော်မူ၍အာမရကတို့ဤညွံ့ညွံ့ဥခိုက်ရာဖြစ်တော်မူသောရှင်တော်မြတ်ဖေယသံရှင်တော်မြတ်ဖေယဤသည်ဤသည်မိဤတို့လင်တထံငါယကိလေသာဟုဝါကနာအငွေအတ္တနှင့်တကွအနုတယတတိကျံမဲရှိအောင်စီစီဤညေချိုးဖြစ်တော်မူပြီး၍မကောင်းမှုတရားကိုစိတ်ဝဲရ၌ပင်ပြုတော်မမူပြောတော်မမူသိတော်ကပဲဉာဏ်စီတော်မှမူသည်ဖြင့်ဗြဟ္မဏလူသုံးပုံသူတို့ဤဘုရားသူကိုခံယူတော်မူရပါသောဤအကြောင်းကြောင့်လေအရဟံအရဟံဟူသောဂုဏ်တော်ကြီးဖြင့်အချိဝေမကောဟောဘုံမဆက်အောင်မင်းယနိုင်ကြောကြထင်ရှားတော်မူပါပြီတည်းဒီသာဓုသာဓုသာဓုအရဟံအစဘဂဝါအဆုံးကိုပါသောဂုဏပေါင်းပြည့်စုံတော်မူ၍ဘောင်းနာအ
da nyan do ananda pitta do ananda dagu do ananda lu di hari pinyi palin bwe nai phaya apit tu yak di ma yani dai a pasan bwe pyan de le shi ba bi pasan bwe pyan de le shi ho mu do phong na nyan do khong na dagu do mitta do pai shin phaya shin ko do myat ji ko ေမဂံဖယတိတော်သို့တည်းသည်အာရဏေနအာရဏံကျုံးသောမတွေ့ယူသေးလားစွာသူစီမတိတိရေချံအလင်းတပ်ပန်းတို့ခြံရန်တည့်ဗုဒ္ဓဘိတိကမင်္ဂလာဖြင့်ပူဇော်ကြပါကုန်၏ဒီမှာလဲသူရတဲ့ပစ္စည်းရဲ့အံဘူးလည်းနားလည်းကြပါသီရိယံတင်တပံဆိုတော့ဘုရားပြည်ကြီးတဲ့ဤကဗာမြည်ကြီးကထွက်တယ်တန်မိုးရှိတဲ့စာသုံးစရာလူစရာဆိုလို့ဒီနေ့မျိုးပါပဲဆိုပြင်းကောင်းမြတ်တဲ့တည်တည်ကြီးလက်ပါမှုကြိုင်တဲ့ဗန်ဒီကဗာထွက်တာပါပဲဤကြီးလေးနဲ့ရေအလင်းတဲ့ဒါပဲကောင်းမြတ်တဲ့လူရှိပါတယ်ကျန်တာတွေကတော့ခန္ဓာအိန္ဒိယသိလို့ကြတဲ့အသားရင်းသားတွေကကောင်းပါမလားကောင်းပါဘူး။အမလို့မြတ်တဲ့အလူလို့ဟန်တတ်တာမနော်။ဒီနည်းရေးချက်နဲ့နတ်ပန်းတို့ခြံရန်တည်းရဲ့ဗုဒ္ဓဘိတိကမင်္ဂလာဖြင့်ပူဇော်ကြပါကုန်၏။ဝိနေဝနာမကြည်သူရှင်မြေစိတ်စိတ်တွေ့၍လေးမြတ်ဤယောတရာဟုဖြင့်လက်ဆုံးချီးမွမ်းပြဝလူကရှိခိုးကြတော့ကြပါဤမြတ်စွာဘုရားYeah.
ke de khaya shin go ji ne mya no shi go ba yi phaya tantara ke de khaya shin goฉันนาเจงา
အရှိခန့်၍ဒီရန်ပါစေကုန်သတည်းအာရုဒါရုဒါဟုတ်တယ်မြတ်စွာဘုရားကိုဥဒေမိဘုရားအမြအမြလူတော်